ကိုဟာလူတိုင်းရဲ့ကယ်တင်ရှင်တော့မဖြစ်နိုင်ပေမဲ့ကိုကိုကိုရဲ့ကယ်တင်ရှင်တော့ဖြစ်နိုင်တယ်။ဒီတော့ကိုကိုကိုကယ်တင်နိုင်တဲ့သူတယောက်ဖြစ်အောင်ကြိုးစားပါ။တခြားသူတွေကကိုကိုလာပြီးတော့မှကယ်တင်နေရတယ်ဆိုတာမဖြစ်ပါစေနဲ့။ကိုဖြစ်ရှိနိုင်တဲ့ပြဿနာနဲ့ကိုရဲ့ဝင်ဝင်နဲ့ကတိုက်ရိုက်အချိုးကျတယ်။ခက်ခဲတဲ့ပြဿနာတွေကိုဖြစ်ရှိနိုင်လေလေကိုရဲ့ဝင်ဝင်ကောင်းလေလေပဲ။ကိုရဲ့ role model တွေကိုကြည့်ပါ။အဲ့ဒါဆိုရင်ကိုဘသူလဲဆိုတာပိုသိနိုင်လိမ့်မယ်။ကိုကမကောင်းတဲ့လူတွေကို role model ယူထားမိရင်ကိုလည်းမကောင်းတဲ့သူဖြစ်လိမ့်မယ်။ဒီတော့ကောင်းတဲ့သူတွေကို role model ယူထားပါ။ကိုရဲ့အခြေအနေမှာအကန့်အသတ်တွေရှိတယ်။အဲ့ဒီတော့တခြားသူတွေရဲ့ဘဝထဲမှာနေထိုင်ရင်ကိုရဲ့အခြေအနေကိုမဖြုံးမိပါစေနဲ့။တခြားသူတွေကြတော့လေတခြားသူတွေရဲ့ဘဝထဲမှာနေထိုင်ရင်သူတို့ရဲ့အခြေအနေကိုဖြုံးတီးပြနေကြတယ်။သိကုန်နှမျောစရာကောင်းတာပဲ။ဘဝမှာတခါတလေကိုယ့်ရဲ့ခေါင်းကိုအုတ်ခဲနဲ့ထုတ်ခံရတာမျိုးတောင်ရှိနိုင်တယ်။အဲ့လိုအခြေမျိုးမှာဆိုရင်တခုပဲလုပ်ရမယ်။အဲ့ဒါကဘာလဲဆိုတော့ယုံကြည်မှုမပြောက်သွားဘူးပဲ။ဘယ်တော့မှယုံကြည်မှုမပြောက်စေနဲ့။လောကမှာလူတွေနောင်တအရာဆုံးအရာတစ်ခုရှိတယ်။အဲ့ဒီအရာကတော့သူတို့မလုခဲ့ရတဲ့အရာတွေပဲ။သူတို့မလုနိုင်ခဲ့တဲ့အရာတွေပဲ။မနေ့ကဖြစ်ခဲ့တာတွေအတွက်စိတ်ပူပန်နေရင်အချိန်ကုန်ခံမဲ့စားမနေ့ပြန်ဘာတွေတီထွင်မလဲဆိုတာတွေးပြီးအခုအချိန်ကိုအကောင်းဆုံးအသုံးချပါ။တခြားသူတွေရဲ့စူညံနေတဲ့အတွေးအမြင်တွေကကိုယ့်ရဲ့ရင်ထွင်းတွေကစကားသံတွေကိုဆွဲချတာမခံပါနဲ့တိတ်ကိုကောင်းတဲ့အကြံဉာဏ်တွေမှားနေတာတွေကိုမှန်အောင်လုပ်မယ်ဆိုတဲ့အကြံဉာဏ်တွေနဲ့ကိုယ့်ကိုယ်ကိုလောင်ကျွမ်းနေပါစေတခြားသူတွေကဘေဟာမှန်တယ်လဲဆိုတာကိုထိုင်ပြီးတော့မှဂရုစိုက်နေကြတယ်။တကယ်တမ်းပြောရရင်အဲ့ဒါကအရေးမကြီးဘူး။အရေးကြီးတာကကိုကိုကိုအောင်မြင်အောင်လုပ်နိုင်မှုလို့တယ်။အောင်မြင်အောင်လုပ်နေရင်နဲ့မှမှန်တာတွေကိုလုပ်ပြီးမှန်တာတွေကိုဂရုစိုက်သွားဖို့လို့တယ်။ဒီတော့အောင်မြင်အောင်လည်းလုပ်ပါ။မှန်တာတွေကိုလည်းမှန်မှန်ကြီးဂရုစိုက်ပြီးတော့လုပ်သွားပါ။ကြကားတော့ကျွန်တော်လူမျိုးတွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများဒါဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြစ်သိရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလေးအောင်ပါ